ပြည်သူလူထုရဲ့အာနာရှင်စနစ်တဆူရှိခဲ့တဲ့နိုင်ငံဖြစ်ပါတယ်မြန်မာနိုင်ငံမှာရှိတဲ့တိုင်းသားပြည်သူလူထုတွေအတွက်နိုင်ငံရေးဆိုတာဟာမစားကောင်းတဲ့တည်တည့်ရလို့အတိမရိုက်သွင်းခဲ့ကြရပါတယ်ဒါကြောင့်မြန်မာနိုင်ငံရဲ့နိုင်ငံသားတွေအနေနဲ့နိုင်ငံရေးရာမှာကိုယ်တိုင်ချိတ်ဆက်ပါဝင်ဖို့နိုင်ငံရေးအရာကိုယ်တိုင်ထုတ်ဖို့တွန်းအားပေးဖို့တိုက်ပွဲဝင်ဖို့ဆိုတာမဝင်ရဲ
ကျွန်တော်မြန်မာနိုင်ငံဟာနိုင်ငံရေးရာရအတွက်ကူပြောင်းမှုအခြေအနေတရက်ပေါ်ရောက်ရှိနေပါပြီ။နိုင်ငံသားတွေပြည်သူတွေဆိုတာနိုင်ငံရေးရာမှာကိုယ်တိုင်ချိတ်ဆက်ပါဦးထိန်းချုပ်နေဖို့အရေးကြီးပါတယ်။နိုင်ငံသားတရက်ဟာကိုယ်နှစ်သက်သက်ပါဒီအမှတ်လောင်းတွေကိုဆန္ဒမဲပေးပြီးသွားရတယ်။ဒါမှတောင်ကျပြီးဆိုပြီးမှယူဆလို့မရပါဘူး။ဒီမိုကရေစီရဲ့အရေးကြီးတဲ့လုပ်ငန်းစဉ်တရက်ဟာဆန
ဒီမိုကရေစီနီလမ်းမှတ်တမ်းစွာနဲ့ဆောင်ရွက်ဖို့အတွက်ဆက်လက်စောင့်ကြည့်သွန်းအားပေးနေရမှာပါ။အော်ဒစ်အော့ပေါ်လစ်တစ်အင်ဂေ့ဂျ်မန့်ဆိုတာဒီနိုင်ငံရေးအမှာပြည်သူလူထုစိတ်ဆက်ပါဝင်မှုကိုလေ့လာဆန်းစစ်တဲ့လေ့လာမှုတစ်ခုဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့မနိုင်ငံရေးဒီမိုကရေစီစနစ်ဘယ်လောက်ထိကြမ်းကြမ်းမှမှာရှိတယ်လဲ။ဘယ်လောက်ထိအားကောင်းနေကလေးဆိုတာကိုက
ထူချာမှုရှိတယ်လို့ပြောလို့ရပါတယ်။မလို့လဲဆိုတော့ကျွန်မဒီသူတက္ကနာကိုပြည်နယ်နဲ့တိုင်းမြားမှာရှိတဲ့ရပ်ဖွဲ့ဖွဲ့စည်းနေဘူပေါင်းဥဆောင်ခဲ့ရလို့ဖြစ်ပါတယ်။ဒီမှာအရှမ်းပြည်နယ်တောင်ကြီးမြို့ကလာတာပါ။မတို့ KC current affair committee ကို ကိုစားပြုပြီးတော့မှ ဆာပြီးတော့အဲဆီအက်ဆိုတဲ့ပုံပေါင်းလေးလောက်ဆောင်ခဲ့တယ်အဲ့အတွက်ကိုကျွန်တော်တို့ဝါခ်ရှော့ဆားခဲ့တယ်ပေါ့နော်ဒါဒီဒီ project ကိုဆာပြီးတော့လောက်ဆောင်တဲ့ဒီဇိုင်းတွေကပထမတက်စစ်အနေနဲ့ကျွန်တော်တို့ပြောလို့ရပါတယ်ဒီ project ဆောက်ရတယ်ဆိုတော့ပထမဆုံးအနေနဲ့မတို့ခေါ်ပြီးတော့မှဒီ ကျွန်တော်တို့အခုဒီမှာဆိုတော်တော်လေးပညာရလာတယ်ကျွန်တော်ကျွန်တော်ရဲ့စဉ်းစားပုံကိုပြောင်းသွားပါတော့နော်
မျိုးနေတွေပါရွေးခါကြဒီ လေးလာချင်တာပါသူကလည်းနိုင်ငံရေးရမှာဒီလိုရေးချိတ်ဆက်ပါအောင်ချင်တယ်လို့ကျွန်တော်လေးလာချင်တာပါဆိုရက်ကနိုင်ငံရေးဆိုရင်အတုံးလုံးပါနာနဲ့အများကျွန်တော်ငင်းရတာရှိတယ်။ကျွန်တော်ကဒီအခုလိုရက်ွက်တင်းကလမ်းနေပုံကောင်းလာတယ်လို့ကျွန်တော်ပြောရင်အခုသဘောတူတယ်ဘယ်လိုလဲ။အမြင်ပဲလေ။အခုအမြင်ပဲရော။လမ်းနေလားပါ။လမ်းနေလားပါလေနော်။ဟုတ်ကဲ့။လက်ရှိတာဝန်ယူထားရတဲ့အစိုးရရဲ့လှုပ်ဆ
ပြီးတော့ဒီအချက်တည်းရဲ့ဘီသူကိုကိုစားပြုတ်ပေးမှုဘလောက်ထိအောင်မြင်မှုရှိလဲဆိုတာပြန်ပြီးအတိပေးနေတာဖြစ်ပါတယ်။ကျွန်တော်တို့ဒီအခုနိုင်ငံသားတွေရဲ့အဓိကနိုင်ငံကြီးအပေါ်ဆိတ်ဝင်စားမှုပေါ့နိုင်ငံကြီးဆိုတာအကိစ္စနဲ့အများကြီးရှိမယ်ဒီနိုင်ငံကြီးအရေးရာတွေမှာသူတို့ကစိတ်ပိုင်စားမှုဘယ်လောက်ရှိလဲဆိုတော့ကျွန်တော်တိုင်တာသိတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့အခုဖီစ
ကိုဒီအစိုးရဆောင်ရွက်နေတာတွေရှိတာပေါ့ဟုတ်ပါအဲ့ဒီအစိုးရဒီအစိုးရဆောင်ရွက်နေတဲ့ဟာတွေရှိတော့အဲ့ဒီဆောင်ရွက်နေတဲ့ဟာတွေကဟိုတိုးတက်မှုရှိတယ်လို့ဘာလို့ထင်လားဒါမှမဟုတ်တိုးတက်မှုမရှိဘူးစုပ်ယုတ်တယ်လို့ထင်လားဘယ်လိုဘာလို့အဲ့ဒါကလည်းရှင်လုပ်ပြီးတဲ့အခါမှာအခုကျတော့ဟိုခီး information interview လို့မျိုးလေလောက်တာရှိတယ်အဲ့ဒီအခါမှာလှုပ်တော့ကိုယ်စားလှယ်နေနဲ့တွားပြီးတော့မှတွေ့ဆုံဆွေးနွေးတာရှိတယ်အင်တာဗျူးလုပ်တယ်နောက်ပြီးတော့ CSO ဆက်ပွဲတော်ဒီဗီဒီယိုတွေကစိတ်ဝင်စားမှအရင်အားနေပေါ်တာဒီကဖြစ်စဉ်ဒီချင်းပြီးမှဆိုရင်တော့တန်တာရဲ့နာမည်အောင်တင်ပြကြအောင်လို့ပြင်နေကြဆိုတော့အရင်အထစ်တွေနည်းနေပေါ့အမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့ဒီ ဒီ APE ကနေထွက်လာတဲ့ research findings တွေကိုလည်းကိုရီးယားလွတ်တော်လို့ပါလို့သက်ဆိုင်တဲ့သူတွေအကုန်လုံးပြန်တင်มาဆိုတော့ဒီအချက်လက်တွေအသုံးပြုပြီးတော့လူတွေလုံမယ်ဆိုတဲ့လမ်းစဉ်ရမယ်ပေါ့เนาะအဲ့ဒါအရန်ကောင်းတယ်ပေါ့ဘာဖြစ်လဲဆိုတော့လွတ်တော်အမတ်တွေရောဘာတွေလုံနေလဲဆိုတော့ပြည်သူတွေလုံးဝခွင့်ဆက်ပြတ်နေတဲ့ဟာကိုဟိုခွင့်ဆက်လည်းမိစေခြင်းနဲ့ဟိုအပြန်အလှန်လေးအဲ့လိုမျိုးလေးဖြစ်စေခြင်းနဲ့ဆိုတော့
ကျင်းပြနေတဲ့ data အခြေဆိုင်ပေါ့နော်CSO နဲ့ပေါင်းလုပ်တဲ့တခြားတိုင်း data တွေမှာလည်းအဲ့မှာအခြေဆိုင်တယ်ပေါ့နော်တကယ်တချို့ဝင်လုံးဆောင်နေတဲ့အဖွဲ့အစည်းတွေပေါင်းလုပ်တဲ့ဘူးလုံးနေတဲ့ဒီ AP အဖွဲ့ဝင်တွေလည်းပြန်ပြီးမှကြီးလိုက်တဲ့အချိန်ကျစိတ်ဝင်စားမှုရှိတယ်ပေါ့နော်အနောက်နှစ်တွေမှာဆိုရင်လည်းပေါ့နော်ပုံမလက်သွေးပြီးမှလုံးဆောင်လာနိုင်မယ့်အခြေအနေရှိတယ်လို့ကျွန
ဒီလောက်တော့ကိုယ်စလဲတွေရောပေါ့เนาะကျမတို့ကောင်းဆောင်တွေကျမတို့အချို့တဲ့သူတွေရောတိုက်ကြတဲ့အချိန်မှာအရန်ကိုဆင်ပြီးတယ်ပေါ့เนาะနောက်ထပ်လုံးမယ်ဆိုရင်တော့ကျမတို့နည်းနည်းဆိုရင်တော့အများကြီးလက်တွဲချင်မှသေးတယ်ပေါ့เนาะနိုင်ငံကြီးမှာရင်စင်းစားပုံတွေချင်းကပုံတွေပြောင်းနေပေါ့เนาะဆိုတော့တော်တော်များများလုပ်ပြီးပါတယ်တော်တော်လေးကျွန်တော်တိုင်းတိုင်းကိုတုံးချလို့ရတယ်မဟုတ်ဘူးเนาะအခုလိုမျို
ေဘာလို့လဲဆိုတော့ APE ကကြတော့ကျွန်တော်တို့ဒီ PWD ရဲ့နိုင်ငံရေးရေးချိန်ကိုနိုင်ငံရေးနဲ့ပတ်သက်တဲ့သွေးခုံခုံပေါ့နော်အဲ့အရာမျိုးကိုတိုင်းတာတဲ့သူ့ဒေသနာဖြစ်တဲ့အခါကျတော့လေဒီ PWD ရဲ့နိုင်ငံရေးရေးချိန်ပြီးတစ်နှစ်ပြီးတစ်နှစ်ပေါ့နော်ဘယ်လိုရှိနေလဲပေါ့နော်နှစ်ဆင်မဟုတ်ရင်တော့မှကျွန်တော်တို့လေနှစ်ချားနေပေါ့နော်သွားနိုင်ရင်တော့ကျွန်မအနေနဲ့တော့ကောင်းနေလို့ထင်တယ်ပေါ့နော်ဒီလိုဒီဘလောက်ထိစိတ်ပါမတောင်းစီလဲဘလောက်ထိသူတို့ကစိတ်အိတ်နိုင်ငံရေးပေါ်မှာဘလောက်ထိကူပြောင်းလာတယ်နည်းနည်းတိုးတက်လာတာကြာရှင်းလာတာဆိုတာပေါ်မှာဆက်လုပ်မယ်ဆိုရင်တော့ကိုကောင်းနဲ့ဆက်လုပ်တယ်သိနေလို့ထင်မြန်မာဖက်ဒရယ်ဒီမိုကရေစီတိဆောက်ရေးခီလန်းဟာလည်းကိုချုံးမွေးလာတာမဟုတ်ပါဘူးဒါကြောင့်မြန်မာဒီမိုကရေစီဟာဘလောက်ထိကျန်းကျန်းမာမာနဲ့ခီးစက်နေပါသလဲဆိုတာကိုသိရဖို့အတွက်မြန်မာဒီမိုကရေစီတွေးခုံလုံးကိုပုံမှန်တိုင်းတာပြီးသိပေးနေဖို့အတွက်ကျွန်တော်တို့အားလုံးဆက်လက်ကြိုးပမ်းဆောင်ရွက်သွားကြမှာဖြစ်ပါတယ်